အားလုံးမင်္ဂလာပါဒီတဲ့သင်ခန်းစာကတော့ guideline တွေရေးဆွဲတဲ့သင်ခန်းစာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ guideline ဆွဲထားတဲ့ဟာတွေပေါ့နော်ဆွဲထားတဲ့ဟာတွေကိုကျွန်တော်ရေးဆုံးပြန်ပြီးတော့ဖြတ်လိုက်မယ် Okay ဟုတ်ပြီအဲ့တော့ guideline ဆွဲဖို့အတွက်ကျွန်တော်ဒီဘောကပေးတယ်ရေကျွန်တော်ဒီ B ကပေးတယ်လိုပါတယ်အဲ့တော့ကျွန်တော်ဒီ game ကကျွန်တော်ဒီဘောကပေးတယ်နဲ့ဒီ B ကပေးတယ်ပေါ့နော် B ကပေးတယ်မှာပေါ်နေခဲ့လို့ဆိုရင်ကျွန်တော်ဒီဘက်က property ရဲ့အောက်မှာကျွန်တော် ruler and grid ဆိုတာရှိတယ်အဲ့ဒီရဲ့ B မှာကျွန်တော်ဒီအခွေးလေးပေါ့နော်ဒီအခွေးလေးမှာကျွန်တော်ဒီ mouse လေးတင်လိုက်တာနဲ့ ruler လို့ပေါ်ပါတယ်အဲ့ဒါလေးကိုလေးတစ်ချက်နေလိုက်ပါအဲ့တော့ကျွန်တော်ပုံမှန်တိုင်းရှိနေတာကျွန်တော်ဒီမှာသွားနေရင်တော့ပျောက်သွားမှာပေါ့နော်ဒီ game ကကျွန်တော်ဒီတိုင်းဒီဘောကပေးတယ်ပေါ့နော်ပေးတယ်မှာပါခဲ့လို့ဆိုရင်တော့ကျွန်တော်ဒီမှာဒီ ruler ပေါ့နော်ပေးတယ်လေးကိုကျွန်တော်ကလေးတစ်ချက်နေပေးလိုက်ဒါဆိုရင်ကျွန်တော်ဒီမှာပေးတယ်လေးပေါ်ပြီအဲ့တော့ဒီပေးတယ်လေးအပေါ်မှာကျွန်တော် right click နဲ့ကြည့်မယ်အဲ့တော့ right click နဲ့လိုက်ပြီဆိုရင်ကျွန်တော်ဒီထဲကသူ့ရဲ့ unit တွေပေါ့နော် unit တွေပေါ်ပါတယ်အဲ့တော့အသုံးအများဆုံးကတော့ကျွန်တော် inches ပေါ့နော် inches ကိုရွေးမယ်ပြီးရင်ကျွန်တော်ဒီbevel chant ပေါ့နော် bevel chant ပေးရမှာလဲ right click inches ရွေးမယ်အဲ့တော့ဒီဘောကတစ်ခုချိန်တိုင်းဒီဘက်ကချိန်မသွားအောင်နော်တစ်ခုစီပဲအဲ့ဒီဘောက inches ဆိုဒီဘောက inches ဒီဘက်က inches ဆိုရင်ဒီဘက်က inches ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဒါကတော့ကျွန်တော် A4 စာရွက်ပေါ့နော် A4 စာရွက်ရဲ့ကျွန်တော်အကျယ်ပေါ့နော်အကျယ်ကကျွန်တော်ဘယ်နဲ့လက်မရှိလဲဆိုတော့3ညကနေ8လက်မနဲ့2စိတ်ဆိုတော့ဒီ8.2လက်မပေါ့နော်အမြင့်ကဘယ်လောက်လဲဆိုတော့ဒီတိဆိုရင်ကျွန်တော်ဒီမှာ10နော်ဒီက17နဲ့မှဒီ5စိတ်လောက်ရှိမှာပေါ့နော်4-5စိတ်လောက်ရှိမယ်ဒါ A4 စာရွက်တစ်ရွက်ရဲ့area ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ A4 ရဲ့အကျယ်ရှိတယ်ဗျအဲ့ဒီအကျယ်ကိုကျွန်တော်ကတဝက်ဝက်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ guideline လေးဆွဲမယ်အဲ့တော့ guideline ကျွန်တော်ဘယ်လိုဆွဲမလဲဆိုတော့3ညကနေကျွန်တော်4.1ထိပေါ့နော်ဘာလို့ဆိုတော့8.2ဆိုတော့သူ့ရဲ့တဝက်က4.1ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်ကနေဆွဲမလဲဆိုတော့ဒီဘယ်ဘက်အချမ်းကပေးတယ်ပေါ့နော်ပေးတယ်ပေါ်မှာ mouse ရဲ့ left click ပေါ့နော်ဘယ်ဘက် click ကိုဖိပြီးတော့ကျွန်တော်ဒီလိုတဲ့နေရာပေါ့နော်လိုတဲ့နေရာမှာဒီတိုင်းလေးတက်လိုက်နိုင်တာဆိုကျွန်တော်ဒီမှာ4.1ဒါကျွန်တော် A4 ရဲ့တဝက်ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အပေါ်ကနေအောက်ကိုဆိုရင်တော့ကျွန်တော်ဒီမှာ17ကနေဘယ်လောက်ရှိလဲဆိုကျွန်တော်အောက်ကိုဆွဲချလိုက်နော်ဒီပေါ့နော် sorry ကျွန်တော်အဲ့တော့ဘယ်နဲ့လက်မရှိလဲဆိုတော့17ကနေ17.6လက်မလောက်ရှိနော်17.6စိတ်ပေါ့နော်6စိတ်လောက်ရှိတယ်အဲ့တော့ဒီဟာကို17.6ဆိုတော့ဘယ်လောက်တဝက်ကဘယ်လောက်လဲဆိုတော့ကျွန်တော်ဒီတဝက်ဆိုရင်10ဆိုရင်5ပေါ့နော်17ဆိုတော့5.6ဆိုတော့5.8လောက်ရှိပါဘောနော်ဒါတော့ကျွန်တော် guideline ဆွဲတဲ့သင်ခန်းစာအနေနဲ့ပဲကျွန်တော် guideline ဆွဲပြအောင်နော်အတိအကျချိန်ချင်တယ်ဆိုရင်တော့17.569ကျွန်တော်နဲ့စားလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တဝက်ဖြစ်သွားပါနော် Okay ခုကတော့ဒီလောက်ထားလိုက်မယ်နော်ဒါဆိုရင်ကျွန်တော် A4 ရဲ့အပေါ်အောက်တဝက်ပေးလိုက်တဝက်ဒါဆို A4 4ပိုင်းပိုင်းလိုက်တာပေါ့နော်အဲ့တော့ကျွန်တော်ဒီ guideline လေးတွေကြာကျွန်တော်ပြင်ပြပါအသုံးဝင်လဲဆိုတော့ဥပမာကျွန်တော်ဒီ A4 ကိုနှစ်ချမ်းချိုင်းပြီးတော့ဒီဘက်မှာစာရေးမယ်ဒီဘက်မှာစာရေးမယ်ဒီမှာပုံဆွဲမယ်ဒီလိုပုံဆွဲမယ်ပေါ့ဒီလိုကျွန်တော်တို့အပိုင်းလေးပိုင်းမှာကျွန်တော်တတ်မှတ်ချင်တယ်ဆိုရင်ကျွန်တော် guideline လေးဆွဲလို့ရတယ် Okay နောက်တစ်ခုကကျတော့ကျွန်တော်ဒီအပေါ်ကနေတော့အောက်ကိုပေါ့နော်ဒီမှာဆိုရင်ကျွန်တော်စာလေးရေးလိုက်တယ်ဗျာပြီးရင်ကျွန်တော်ဒီဘက်မှာလည်းစာရေးလိုက်တယ်အဲ့ဒီနှစ်ခုကကျွန်တော်ညီမညီကချိန်လို့မရဘူးဗျချိန်ချင်တယ်ဆိုရင်ကျွန်တော်ဒီဘောက guideline လေးဆွဲပြီးမှကျွန်တော်ဒီမှာစာရေးဒီဘက်မှာပုံထည့်ချင်တဲ့စာထည့်ချင်တဲ့ပေါ့ဒါဆိုရင်ကျွန်တော်ညီသွားပြီပေါ့ဟုတ်ပြီနော် Okay နောက်တစ်ခါကျွန်တော်ဒီဘောဟာကိုထပ်ဆွဲချလိုက်မယ်ထပ်ဆွဲချလိုက်ပြီဆိုရင်ကျွန်တော်ဒီဟာကဒါတော့ကျွန်တော်နမူနာပြောပြတာနော်အဲ့တော့ဒီမှာကကျွန်တော်ပုံထုံထည့်လိုက်တယ်ဗျဒီဘက်မှာလည်းကျွန်တော်ကဒီပုံရဲ့အမြင့်အတိုင်းပေါ့အမြင့်အတိုင်းပဲကျွန်တော်စာထည့်ချင်တယ်ဆိုရင်ဒီပုံကိုဒီမှာထားဒီမှာပုံထည့်မယ်အဲ့ဒီပုံရဲ့အောက်ကိုဒီ guideline လေးတင်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီဘက်မှာလည်း auto ချိန်ပြီးသားဖြစ်သွားပြီဒီဘောကနေဒီအောက်ထိထားစာရေးလို့ရသွားတယ်ဒီတိုင်းပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ guideline တွေကကျွန်တော်တစ်ခုချင်းစီကိုကြိုက်တဲ့လောက်ကျွန်တော်ဒီ guideline တွေယူဒီကနေယူပြီးတော့ပေါ့နော်ယူပြီးတော့ကျွန်တော်ချိန်လို့ရတယ်လိုသလိုအသုံးပြုလို့ရတော့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ guideline တစ်ခုကိုကျွန်တော် selection ပေါ့နော် click တစ်ချက်နှိပ်ကြည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ပုံမှန်တိုင်းဆို mouse ကဒီမြားပုံစံလေးပဲရှိတယ်အဲ့တော့ guideline ပေါ်ရောက်ပြီဆိုရင်ဒီမြားရဲ့အောက်မှာအဆက်ကလေးတစ်စက်ပေါ်လာအဲ့ကကျွန်တော် mouse ရဲ့ bevel click ပေါ့နော် left click ကို click တစ်ချက်နှိပ်လိုက်ဒါဆိုရင်သူကတခြား guideline တွေနဲ့အယောင်မတူတော့သူအယောင်လေးနဲ့လည်း꿰သွားပြီးရင်ကျွန်တော်ဒီဘက်က property မှာတစ်ချက်ကြည့်မယ်ဆိုရင်သူကဒီ transform မှာဒီ4.1339 inches ဆိုပြီးတော့ဒီမှာလာပြတယ်အဲ့တော့မှကျွန်တော်ကအတိအကျဖြစ်ချင်တယ်ဆိုရင်ဒီအောင် select ပေးလိုက်ပါနော် mouse နဲ့ပြီး select ပေး0.1339
4.1 inches ပေါ့နော်ပြီးအဲ့ဒါခေါက်လိုက်ဒါဆိုရင်ကျွန်တော်ခုနကတော့ကျတော့လက်တန်းဆွဲတာဖြစ်တဲ့အတွက်သူက4.1ကိုအတိအကျမရောက်ဘူးပေါ့ဗျာသမလေးနည်းနည်းထပ်ဆုံးနေတာပေါ့အဲ့ခါကျကျွန်တော်တို့ဒီမှာကိုလိုချင်တဲ့ area ဒီ area နဲ့လက်မရှိတယ်ဆိုရင်တော့ကျွန်တော် guideline ကိုအဆင်ပြေသလိုဆွဲလိုက်ညအဆင်ပြေလို့ဆွဲမှဒီမှာတော့ပြင်လို့ရတယ်ဟုတ်နော် okay နောက်တစ်ခုကျွန်တော်ထပ်ဆွဲမယ်နောက်တစ်ခုကကျကျွန်တော်ဒီမှာဒီအခု6လက်မဟာပြောဗျာဒီ guideline ပေါ့ဒီ guideline ကိုကျွန်တော်က2လက်မဆိုတဲ့နေရာအတိအကျပြောင်းမယ်အတိအကျပြောင်းမယ်ဆိုရင်သူ့ guideline ပေါ်မှာ delete တစ်ချက်နေလိုက်ဆိုရင်ကျွန်တော်ဒီမှာ2လို့ရေးလိုက်ဗျာနောက်က unit ကိုတော့မဖြတ်တော့နော်ပြီးသွားရင်နားခါလိုက် sorry ကျွန်တော် I ပါသွားလို့နော်2ပြီးသွားရင်နားခါလိုက်ဒါဆိုကျွန်တော်ဒီမှာ2လက်မတန်းရောက်သွားအဲ့တော့ guideline ကကျွန်တော်တို့ဒီပေါ်လက်မတွေကကိုကကျွန်တော်အပြင်မှာ calculator နဲ့တွက်ပြီး scale ချတာမယ်ဆိုရင်ကျွန်တော်ဒီမှာကအဲ့ဒီအဆင်ပြေသလိုဆွဲလိုက်ပါနော်အဆင်ပြေသလိုဆွဲပြီးမှဒီ transport ထဲမှာကိုလိုသလိုကိုအဆင်ပြေသလိုကျွန်တော်ဒီထဲမှာသွားပြီးတော့ဒီ guideline တွေကိုနေရာပြန်ချလို့ရတာပေါ့နော်ဒါကတော့ကျွန်တော်အပြင် calculator နဲ့တွက်ထားပြီပေါ့နော်အဲ့တော့တစ်ခါလေးကျလည်းကျွန်တော်တို့ကပုံဆွဲတာတို့ပါလို့ဆိုတော့အပေါ်ချိန်တာတို့ဘေးတိုင်းချိန်တာတို့ကကျွန်တော်ဒီ transport နဲ့သွားပြီးတိတ်ညှိစရာတော့မလိုပါဘူးနော်ဘာလို့ဆိုတော့ဒီပုံနဲ့ဒီပုံနဲ့ဆိုရင်တော့ဘေးတိုင်းညီမညီသိချင်းတော့အပေါ်လေးဆွဲချလိုက်တယ်အပေါ်ညီသိချင်းဒီဘေးကနေဆွဲလိုက်တယ်ဒီတိုင်းပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော် guideline ပြန်ဆွဲပြီးသွားတယ်ဆွဲပြီးတော့ကျွန်တော် guideline တစ်ခုနှစ်ခုပေါ့နော်ကိုမလိုချင်တဲ့ဟာပြန်ဖြတ်မယ်ဆိုရင်မလိုချင်တဲ့ဟာပေါ်မှာ click တစ်ချက်နှိပ်လိုက်အဲ့တော့ဒီ click နှိပ်တာကျွန်တော်ဒီအရေးကြီးနော်ဘလို့အရေးကြီးလဲဆိုကျွန်တော်တို့ mouse ကပုံမှန်တိုင်းဆိုညပုံလေးပဲပေါ်တယ်ဒီမြင်းချောင်းလေးပေါ်ရောက်သွားပြီဆိုမှအဆက် click တစ်ဆက်ပေါ်တာအဲ့ခါကျမှကျွန်တော် click တစ်ချက်နှိပ်လိုက်ဒါဆိုရင်တော့ဒီမှာဒီ guideline လေးကအရောင်မတူတော့ဆိုရင်ကျွန်တော် keyboard က delete ပေါ့နော် delete အနေနဲ့ဒါဆိုပျောက်သွားဒီကောင်ဖြတ်မယ်ဆိုရင်ဒီကောင် delete တစ်ချက်နဲ့ပြီးရင် keyboard က delete နဲ့ဒါဆိုပြုတ်သွားအကယ်၍ကျွန်တော်အားလုံးဖြတ်ချင်တယ်ဆိုရင်တော့တစ်ခုခုပေါ့နော်ဒီထက်အဆင်ပြေတာတစ်ခုကို delete တစ်ချက်နှိပ်လိုက်နှိပ်ပြီးသွားရင်ဆိုရင်ကျွန်တော်ဒီမှာ delete or guide ဆိုရင်နှိပ်လိုက်ဒါဆိုအားလုံးဒီ guideline တွေအားလုံးပြတ်သွားပါဘူးနော်ဟုတ်ပြီအဲ့တော့နောက်ထပ်တစ်ခုကျွန်တော်ဒီအောက်က guide option ပေါ့နော် guide option ကတော့ကျွန်တော်ဒီရဲ့ဒီအရောင်ပေါ့နော်အခုဆိုကျွန်တော်ဒီမှာအပြာအနုရောင်လေးရှိတယ်ကာလာပေါ့နော်အဲ့ဒီမှာကျွန်တော်ဒါအဆင်ပြေတဲ့အရောင်လေးလည်းထပ်ချိန်လို့ရတယ်ဒါကတော့သူ original ပေးထားတဲ့ default ကာလာပေါ့နော်ဒီမှာကိုအရောင်မကြိုက်ဘူးဆိုတဲ့အရောင်ချိန်ပေါ့နော်ဒါကတော့သိပြီးတော့မသုံးပါဘူးဘာလို့ဆိုတော့ guideline ကကျွန်တော်ကပုံဆွဲတာတို့ဘာလို့ပဲကျွန်တော်ဒီစာရေးတာတို့ဘာလို့ပေါ့နော်အဲ့ဒီမှာကျွန်တော်ကအညီမညီသိချင်တာလေးပဲဆိုတော့ကျွန်တော်ဒါအရောင်တော့သိအရေးမကြီးပါဘူးနော်ဘာလို့ဆိုတော့သူက print ထုတ်တဲ့အခါတို့ဘာလို့လဲမပေါ်ဘူးနော်ဟုတ်ပြီပြီးရင်ကျွန်တော်လွတ်တဲ့နေရာမှာ click တစ်ချက်နှိပ်လိုက်မယ် okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီထဲကကျွန်တော်ဒီမှာပေါ့နော်ဒီမှာကျွန်တော်ဒီ guide ကကျွန်တော်ဒီဘက်ကကျတော့ high guide ကျတော့ကျွန်တော်ဆွဲထားတဲ့ဟာတွေဒီမှာခဏပြောက်သွားတာပေါ့နော်ပြီးမှကျွန်တော်ပြန်ဖော်မယ်ဆိုတော့ဖော်လိုက်ဒါကကျ delete နဲ့မတူဘူးနော်သူကခဏ hide ထားတယ်ပြီးမှ show ပြန်လုပ်တာပေါ့နော်ဒီဘက်ကဟာကျတော့ lock guide ကကျတော့ကျွန်တော်ဒီကောင်ကြီးကလုံးဝရွှေ့လို့မရတော့ဆက်လက်လည်းပေးလို့မရတော့ဒီ guide တွေကလုံးဝပုံလေးဖြစ်သွားပါပေါ့နော်ဒီမှာဆိုကျွန်တော် click နှိပ်လို့လည်းမရဘူးသူဆက်လက်ပေးလို့လည်းမရဘူးအဲ့တော့ click နှိပ်လို့မရဆက်လက်ပေးလို့မရဆိုကျွန်တော်ဒီမှာ lock guide လေးဖြစ်မှဖြစ်တစ်ချက်ကြည့်ပေါ့နော်အဲ့တော့ကျွန်တော်ဒီ lock guide လေးကိုပြန်ဖွင့်လိုက်မယ်ဒါတော့ကျွန်တော် smart guide ကတော့ကျွန်တော်ပုံဆွဲတဲ့အခါတော့ဘာလို့အနီငင်းချောင်းလေးပေါ်လာတဲ့ဟာပြောတာပေါ့နော်ဒါတော့ကျွန်တော်ဒီ guideline နေနဲ့မဆိုင်ပါဘူးနော်ဟုတ်ပြီအဲ့ဒါကြောင့်ဒီကောင်ကြီးအားလုံးကို delete တစ်ချက်နှိပ်မယ်နှိပ်ပြီး delete all guide နှိပ်လိုက် okay ဒါဆိုရင်ကျွန်တော်ဒီမှာ guide လေးပြတ်သွားတယ်ပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာကိုအားလုံးနားလည်ပြီထင်ပါတယ်